တရားရီမင်းခေါ်ရွှေဘုံမင်းခေါ်ကုံမောင်မင်းကတော့ကုံမောင်မင်းဆက်ကဲ80မြောက်မင်းပဲဖြစ်ပါတယ်။တက်ဂရိတ်1203ခုနှစ်တော်သလင်းလပြည့်ကျော်6ရက်နေ့မှာမိဖုရားသားသမီးမူးမတ်ချူရန်ပေါင်းခြံရံပြီးရန်ကုန်မြို့သို့ဆုံတော်မူခဲ့ပါတယ်။ရွှေတဂုံဖရာတန်လျင်ကြက်ောက်ဖရာပဲခူးရွှေမော်တော်ဖရာကုတ်တင်နာယုံဖရာများကိုအဖို့မြောက်ထွက်တော်မူခဲ့ပါတယ်။ရွှေတဂုံစီရော်ကြီးကိုလည်းရွှေသားအသက်ပြားကြက်အချိန်3200ကိုခတ်တဲ့ရွှေမြတ်ပါးနဲ့ထီတော်ငပြောဘူးမှဖနက်တော်ထီရွှေလုံးပြည့်သင်္ကန်းကတ်လှူပူဇော်ခဲ့ပြီးကြေးခေါင်းလောင်းကြီးကိုလည်းသုံးလုံးလှူဒန်းခဲ့ပါတယ်။တာယာဝရမီခေါင်းလောင်းကြီးကိုတော့1841ခုနှစ်မှာသုံးလုံးခဲ့တာဖြစ်ပြီးခေါင်းလောင်းကြီးရဲ့အတိုင်းအတာကတော့ခေါင်းလောင်းတသက်အမြင့်9ပေအဝ6ပေရှစ်လမနှခမ်းသားအထူတပေရှိပါတယ်။မြမတို့ရဲ့အတိုင်းအတာနဲ့ကတော့ခေါင်းလောင်းရဲ့9000တမိုက်3သိန်းအချင်း9000လုံးဘတ်15000တူ2မိုက်လက်4သိရှိပြီးစုစုပေါင်းပိတ်တာချင်း26000တန်ချိန်အဖြစ်42တန်ခန့်ရှိပါတယ်အထက်ချင်းနေရာများကတော့မနှုတ်တိဟပုံများနဲ့ပုံဖော်ထားပါတယ်ခေါလောင်းကြီးရဲ့ခေါလောင်းစာမှာပါရှိတာကတော့ဂေါတမဘုရားဖြစ်စဉ်နဲ့သာသနာနှစ် 2389 ခုနှစ်ခရစ်နှစ် 1839 ခုနှစ်မှာထီးနန်းစူးစံပြီးတရားနဲ့အညီမင်းပြုပြီးသာသနာကိုချီးမြှောက်ကြောင်းရန်တန်ဃာတော်ကိုလူဒန်းစီကတ်ကြောင်းရွှေကုံဖျားကြီးကိုရွှေသင်္ကန်းကတ်လူပြီးခေါလောင်းကြီးကိုလူဒန်းကြောင်းဤကောင်းမှုတွေကြောင့်လူနဲ့ပြမာတို့ကိုကဲမနိုင်တဲ့ဖျားအဖြစ်စုတောင်းကြောင်းမိမိပြုလုပ်သောကောင်းမှုကုသိုလ်အဖို့ပါကကိုလည်းဆွေမျိုးမိတ်တင်ကဆရာသမားများတမာဒေဝနတ်များနဲ့အနန္ဒစัจ java လာအတွင်းမှာရှိတဲ့တရဝါများအားပေးဝေကြောင်းရေးသားထားပါရယ်ခင်ဗျာ